ညညပြုတ်ဆေဝရနာမဆရှာထောချညာမခုထောချညီထူညီစဟိစကွာပြီးစဆလီစကွာချင်ငါဆဆရှာထောထမကွာညာဒါဖို့မယူဖို့မချကကျူတဲ့ဘေမကတာလိုဂျကမပါတီရိုလီယေဆုတဲ့ဝဆထောအာချမကွာဒါဖို့ညာအလီတီကျူမငါလာပြီးနာညတဲ့ယေဆုလီနုညာတီနီမာလွတီကမြလွတီဇာနီလွတီဆေလွလီစဖာနိုဝဆတဲ့နိနူနာကလိုညချတီကျမညာနှစ်ချတဲ့နင်းရမလီပြီးနှစ်ချတီချတဲ့နင်းနနာကားလို့ပြီးဖိုကလို့ချေချကညီမလွညာဝဒီလျာမချကငါလို့ဆရှာထိုထမကွာပြီးရိုတဲ့ဝဆာလီကတာမဝဒီလျာမချကညီမတဲ့မကလာတရားမငါလို့မိနေထမကွာရိုချွချတရားချေဂျူကထွေညီမတဲ့ချိုနာကားမငါလို့ငွားနုဝတဲ့နင်းရမလီပြီးနုဝငိုင်းမီထီရိုချွချီရိုနင်းနူလက်ခုနာမနုဝညီမတဲ့ဖတာပြီးစပယေဆိုလီပေတာမငါလကိုလညီရိုနူနီဆိုတဲ့ဂါထေစစ်ချပြူကလီမတူဇာနာမိုင်မီယွန်ချမငါလကိုလစညီညီမဆရှာထောကွာပြီးရိုတဲ့ဘေကလာတရားမလီပြီးရိုညာဇာမတဲ့ယေဆရိုမြဆိုတဲ့ဖတာနာမငါလရိုဘူညာခထေမဆမဆအမညာဝဆာဘီဝါဇနလီနာမဆေချနာကလဇိုင်ညာနှချွချွချတဲ့နီနူနာမတဲ့မီဆေချနာကလနဆူတီဆိုတဲ့ရိုနီနွဲလိုအဲမတဲ့အာလီဘီမှုကနေလားဂျူမာညာယူဝရစတရားထဲချီဆရေးသားကမမာတာရစတရားဆိုတဲ့ရေးသားတော့ကမဂျူမာကွာပြီးရိုနဆူတီဆိုတဲ့ရိုနူနီမှုကပါလာမဟာလို့ထွေလွေရညာဝဆိုင်ဘီလူလူမပြုရိုတေးတာမှာရိုနဲ့ကွာကြောမှာအချစ်တဲ့တီခတရားမလေးပြီးကလို့ဂျူမာညာဝဆာတဲ့တီခမြလူတီနီမာလူတီဇာနီလူနီနွဲမတဲ့မှုကမငါလို့